9နှစ်ဝင်ရလောက်ရှိပြီဒါဆိုဆရာငငယ်လေးနဲ့ဆရာဖြစ်ဟုတ်ကဲ့ကျွန်တော်ပညာယူရတာ18နှစ်သားလောက်တည်းပညာယူတာသူအသက်ရွယ်နေမဆိုင်မဆိုင်အသက်ရွယ်နေမဆိုင်ဟုတ်ခံပါမိပါမလို့ဟုတ်ကဲ့ဒီပညာကကျွန်တော်တို့ဒီပညာကဒီလိုဗျအသက်ရွယ်နေမဆိုင်ဘူးဒီဖျားရှိခိုးတဲ့ရွယ်ဆိုပညာယူလို့ရတယ်မင်းကဒီခဏလားဖျားရှိခိုးတဲ့ရွယ်ဆိုရင်ပညာစယူလို့ရတယ်ပေါ့နော်မသိဒါဆိုတပည့်တွေပေါ့ဒါငငယ်လေးတွေသူတို့10တန်းကျောင်းသား10တန်းကျောင်းသားဘဝတွေပညာယူလာကြတာတပည့်တွေ10တန်းကျောင်းသားဘဝတွေပညာယူလာကြရှိတယ်တပည့်တွေတော်တော်များရှိတယ်တချို့တွေကြတော့လည်းအလုပ်သွားလုပ်နေကြတယ်ပေါ့နော်တချို့တွေကြတဲ့ခါကျတော့လည်းဆရာနဲ့ဝေးတဲ့ခါကျတော့မလာနိုင်ကြဘူးပေါ့တယ်နည်းတကူမလာနိုင်ကြတဲ့တပည့်တွေရှိတယ်ပူဇော်ပွဲကျွန်တော်တို့နှစ်စဉ်ပူဇော်ပွဲကျင်းပတဲ့အခါမျိုးကြလို့ရှိရင်လာကြတယ်လေကျွန်တော်နှစ်စဉ်အခုကျွန်တော်၄လပိုင်းဆိုလို့ရှိရင်ကျွန်တော်ဆရာကြော်ပွဲလုပ်မယ်အဲ့လိုခါမျိုးကျရင်မူဆရာတပည့်တွေမုံရွာတပည့်တွေအဲ့လိုမျိုးအဲ့ရနယ်နယ်ရဲကတပည့်တွေလာကြတယ်12လပိုင်းမှာကြာလို့ရှိရင်ကျွန်တော်တို့တွန်တေးမှာကျွန်တော်ရဲ့ဆရာပေါ့နော်သူ့ရဲ့ကြော်ပွဲရှိတယ်အဲ့လိုခါမျိုးကြာလို့ရှိရင်အကုန်လုံးကလာပြီးတော့လူတွေလာပြီးတော့စုရတယ်ပေါ့နော်အဲ့ဒါမျိုးရှိပါတယ် So he is only 26 years old, but he explains that this, training your expertise is not to become a master in training your, expertise. It's not depends on the age. It just depends on, the way how you are practicing. It's based on your meditation and it's based on your moral and then also the perception. There are a lot of rules. So what kind of magic does he practice? What kind of powers does he have? ဆိုတဲ့အခါကျတော့ဆရာအနေနဲ့ကြလို့ရှိရင်အဓိကဘယ်လိုမျိုးကြည့်ကြမှားကြမှုတွေလုပ်နေပါတော့။နောက်တစ်ခါဆိုဆရာအနေနဲ့ကြတော့ခုနလိုမျိုးပေါ့သူပြောတာပါပါပေါ့နော်အဓိကဆွမ်းတီးရှိနိုင်သွားမယ်ဒီလိုပေါ့ဘယ်လိုဆွမ်းအလူကြောက်ရရှိခဲ့ဒီလိုကကျင့်ကြံပွားများအားထုတ်တယ်ဆိုတဲ့အပေါ်မှာအဲ့ရတော့စကားနည်းနည်းနှစ်ခုအဲ့ဒီခုပြီးဖို့ကတော့စကားနည်းနည်းရှည်လိမ့်မယ်ကြည့်လားဘာလို့ကျွန်တော်တို့ကဒီဗုဒ္ဓဘာသာမြန်မာလူမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအထူးအထွေကျင့်ကြံရတာမျိုးတော့မရှိဘူးကျွန်တော်တို့ကိုင်းကြီးဖျားကိုင်းဖြစ်တယ်ဖျားကိုင်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဖျားများရှိခိုးတယ်ဖျားရှိခိုးတယ်လို့လုပ်တယ်ကျွန်တော်တို့အခါအားလျော်စွာကမ္မထန်40ခေါ်တာပေါ့နော်ကမ္မထန်40ထဲမှာဒီဗုဒ္ဓ ानु ပဒနာကတိုင်း10ပါးစသည်အဖြစ်ပေါ့အဲ့ဒါမှကျွန်တော်တို့ဒီဗုဒ္ဓ ानु ပဒနာလို့ခေါ်တဲ့ပရိစိတ်ချင်းပေါ့နော်တမရအားကောင်းကမ္မထန်ပရိစိတ်ဓာတ်လေးတွေကျွန်တော်တို့ပုံမှန်လေးတွေလုပ်ပြီးတယ်အထူးတွေလေ့ကျင့်ရတာတော့မရှိဘူးဒီလိုမျိုးကုသကဲတင်နိုင်အောင်လို့ကျွန်တော်တို့ဘက်ကဘာတွေလုပ်ကြလဲဆိုတော့ဒီပညာယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ကသစ္စာ3ချက်ကိုစောင့်သိနေတယ်နံပါတ်1ကအယံမတောက်ကဘူးပေါ့နော်နံပါတ်1ကအယံမတောက်ကဘူးနံပါတ်2ကအမဲသားမစားဘူးနံပါတ်3ကသူများဒီအိမ်အောင်ရှိမရဘူးအိမ်အောင်ရှိပြီးသားအမျိုးသမီးတွေပေါ့နော်ဖောက်လွဲဖောက်ပြန်မပြူပါဘူးပေါ့နော်ကျွန်တော်တို့ကဒီသစ္စာ3ချက်ကိုထိန်းထားတယ်ဒီသစ္စာ3ချက်ထိန်းထားတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကဒီပယောဂမှန်သမျှအားလုံးအစိတ်မှန်သမျှအားလုံးတို့ကိုကျွန်တော်တို့ကဟုတ်ကော်ဖီလေးသုံးဆောင်ရအောင်ဒီပယောဂမှန်သမျှပေါ့နော်သူများပြူစားတဲ့ပယောဂမှန်သမျှမွေးစိတ်ကင်းစိတ်ခွေးဥစိတ်အစရှိတဲ့အစိတ်မှန်သမျှတို့ကျွန်တော်တို့ကဒီရေတစ်ခွက်ကိုလက်နဲ့မှုတိုက်အောင်နဲ့ပျောက်နိုင်တဲ့အစွမ်းတတိရှိတယ်ကျွန်တော်တို့ကဟဲ့အကုန်လိုက်ခင်ငါလက်နဲ့အကုန်လိုက်ဖက်ဆိုပြီးဒီလိုလက်နဲ့ဆွဲသိမ်းလိုက်တာနဲ့အကုန်လုံးပါလာတဲ့အစွမ်းတတိမျိုးရှိတယ်ဒါအစွမ်းတစ်ခုဒါအစွမ်းတစ်ခုပေါ့အဲ့ဒီအစွမ်းရဖို့တော့ကကျွန်တော်တို့ကဗာလေးကျန်ဆိုတော့နံပါတ်1ကျွန်တော်တို့ကစေးလို့စစ်ပေါက်လုပ်ကြတယ်ဒီကျွန်တော်ဒီလိုစုပ်တွေတယ်ပေါ့နော်ဒီလိုစုပ်တွေနဲ့ကျွန်တော်တို့စေးလို့စစ်ပေါက်လုပ်ကြတယ်ဒါပညာယူရခေါ်တာပေါ့ပညာယူတဲ့အခါမှာကျွန်တော်တို့က5ပါးသီလခံရတယ်5ပါးသီလခံပြီးတဲ့အခါကျတော့ကျွန်တော်တို့ကစေးလို့စေးပေါက်လုပ်ကြတယ်စမတွေတောက်ကြတယ်အဲ့ဒါပြီးတဲ့အခါမှာကျွန်တော်တို့ကပညာယူပြီးတဲ့အချိန်ကနေစပြီးတော့အယံမတောက်ကဘူးမဲသားမစားဘူးသူများမရမပြစ်မှားဘူးပေါ့နော်မိန်းကလေးဆိုလို့ရှိရင်လည်းအိမ်အောင်ရှိအယူတိုင်းနဲ့ဖောက်လဲဖောက်ပြန်မပြူပါဘူးပေါ့ကျွန်တော်ဒီဂရိသစ္စာ3ချက်လေးကိုထိန်းလိုက်အောင်နဲ့ဆိုတော့ပြောတဲ့ပယောဂတွေအစိတ်တွေကျွန်တော်တို့ကအကုန်လုံးကျွန်တော်တို့ကပျောက်ကင်းအောင်ကုသနိုင်တဲ့ပါဝါပေါ့နော်အဲ့ပါဝါတွေကျွန်တော်တို့မှာရှိတယ်
So practicing techniques are not that much complicated in Shuin jaw. So the Shuin jaw, they may have like meditation period. They have to take for like 3 months period of taking meditation, and so such kind of like camps. They have to take training camps for days, and then the main thing is that their teachers, their masters, let them drink the water, sank water with uja. So what is uja? Ounga. Yeah. Uja. It's like like over there, the drawing. Oh yeah. The uja. So they have to drink a cup of water by putting that uja into the water, and then also they have to take they have to make the tattoos with those things. So on their arms. on their arms, also on their neck. Yeah. So that is the master can hold those tools, making tattoo. Yeah. Tattoo making tools. So after it, they got the power from the master, and then also with the care of the waiters and then especially of the Buddha. So they have already got. And just to clarify, in order to get the power, it's both the tattoos and the drinking of the water. Drinking water. And after it, the main power, what they have is they can, drive out all the, ill fate of someone, of the person. Like spirits, or including spirits, or they can change their destiny. What do we mean when you say fate? Spirit, including spirits. Yeah. Sometimes, you are being attacked by some other dark magic, by other people. You can also drive out do those things as well. Yeah, and then also they can heal to normal illness. Yeah. That is the first power they got. They have. Are there other powers? တခြားဘယ်လိုစွမ်းသက်ကြီးစီစဉ်လဲပေါ့ ကျွန်တော်တို့ဒီပညာကစောစောပြောတယ်ပေါ့နော်လောကီမှာရောလောကုတ္တရာမှာရောအကျိုးပေးတဲ့ပညာတွေတော့ဟုတ်ဆိုတော့ဝိဇ္ဇာပညာဖြစ်တယ်တူတော်ကောင်းပညာဖြစ်တယ်ဖယားဟောတရားနဲ့ဖယားလမ်းစဉ်ကိုလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့မှာလောကီမှာရောလောကုတ္တရာမှာရောကျွန်တော်တို့အကျိုးပေးတဲ့ပညာဖြစ်တယ်လောကီဆိုတော့ယခုလက်ရှိဘဝပေါ့နော်ယခုလက်ရှိဘဝတော့ကျွန်တော်ဒါလောကီလို့ခေါ်တာပေါ့ဒီလောကီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီပညာကိုယူထားတဲ့သူတိုင်းဒီနံပါတ်1ဥပ္ပစေတကကံမျိုးနဲ့မသိဘူးဗျဥပ္ပစေတကကံဆိုတာဟိုအတူချုံပြောရမယ်ပေချင်းစိုးမျိုးနဲ့မသိဘူးပြောတာပေါ့ဗျာကားမောက်လို့မသိဘူးပေါ့နော်သူများတက်လို့မသိဘူးပေါ့မွေကိုက်လို့မသိဘူးပေါ့ဒီလိုစိုးရွားတဲ့ပေချင်းမျိုးနဲ့ကျွန်တော်တို့မသိရဘူးနံပါတ်1ကနံပါတ်2ကစောစောပြောသလိုပေါ့နော်သူများကိုမကောင်းကြံလို့မရဘူးသူများကိုဟိုမကောင်းတဲ့အတတ်ပညာနဲ့ပြူစားလို့ဖမ်းစားလို့နှောက်ယှက်လို့မရဘူးကျွန်တော်တို့ပညာနောက်တစ်ချက်ကတန်ပြန်ပညာဖြစ်တယ်ကိုယ့်ဘက်ကသစ္စာမပြတ်နဲ့ဒီလူတယောက်ကကိုယ့်ကိုဓာတ်နဲ့ထိုးမယ်ဆိုလို့ရှိရင်အဲ့ဓာတ်ကိုယ့်စီကိုမကြောက်ရောက်လာနိုင်တဲ့ပညာသူ့ကသူပြန်ထိသူ့ကသူပြန်ထိတဲ့ပညာပေါ့နော်ကိုကဘာမှလုံးဆရာမလို့ဒီလူတယောက်ကကိုယ့်ကိုဒုံးနဲ့ချောင်းရိုက်မယ်ဆိုလို့ရှိရင်ကိုယ့်ကိုမထိဘူးကိုယ့်ကိုရိုက်တဲ့စီကိုမရောက်လာနိုင်အဲ့လိုပညာရုံမျိုးပေါ့နော်ဒါကလောကီမှာပေါ့နောက်တစ်ချက်ဒီဂရိသစ္စာ3ချက်ကိုကျွန်တော်တို့ကမှန်မှန်ကန်ကန်စောင့်ထိန်းခြင်းအားဖြင့်အခုဒီပညာမယူခင်မှာပေါ့ဒီလက်ရှိကိုယ့်ရဲ့မိမိရဲ့ပိုင်ဆိုင်မှုစီးပွားဥစ္စာပေါ့နော်အဲ့ပိုင်ဆိုင်မှုစီးပွားဥစ္စာစီးပွားရေးကိုစည်ရင်ပေါင်းထားလိုက်ပေါ့စည်ရင်ပေါင်းထားလိုက်ပညာယူပြီးတဲ့အခါမှာဒီစောစောကပြောတဲ့ဖရာတရားမြင်းမြတ်စွာလုပ်မယ်ဒီဂရိသစ္စာ3ချက်ကိုမှန်မှန်ကန်ကန်စောင့်ထိန်းမယ်ဆိုလို့ရှိရင်လက်ရှိပညာမယူခင်ကစီးပွားရေးအခြေအနေထက်ကိုတိုးပြီးတော့မှစားမှုတောင်းမှုနေမှုထိုင်မှုဆက်စရအစဉ်ပြေတိုးတက်ပြောင်းလဲလာတဲ့ပညာဗျဒီလိုပညာရမျိုးဖြစ်တယ်ဟုတ်ကဲ့ So this stranger techniques and expertise it's good for the existing life for being
but also it is good for the Sansia, for the next life, for the Sansia, and then also it's also helpful. So since we are Buddhist, it's also helpful. It is also helpful for our for us to reach to heaven, never now. Okay. So that is also so helpful. it makes the process of achieving Yeah, nirvana achieving. faster. Like it gets you to that Yeah, point faster. yeah. And then another thing is that you can be died with in very bad situation. For example, like you won't never killed by an accident, by car accident or whatever, or by attacking by someone, or So it protects you protect from you from such kind of catastrophes like that. yeah. You can die with those kind. You will be died only when you are being old enough, so you will die comfortably, you won't be dying terribly. So yeah, and another thing is that this expertise is counter attacking expertise. So for example, like which is means that not only with the dark power, dark magic, but also physically, if someone is attacking to you, for example, like with a knife, with a sword, the sword that aiming at you will return to the one who trying to attack you. Wow. So that kind of power also have. Yeah. So this is like counter attack. So perhaps he could explain what that would look like in practice. So somebody is running at you with a knife or something, and then he just stands there, and then the ways the direction will change. Well, and reach to him without even touching. So this is counter. That is also physical, but also for example, like if someone is attacking you using dark magic, dark power, he will get back the things as he wished him to be. So another thing is that becoming a member of the Train Your Guide, so he or she will become him or his or her income and business and well-being will get improved. For example, like you can take a record of your other things what you possess at first before you become a member of a stranger guy. Then you check back yourself back, like after 1 year after you are already in the guide, you can look back to your business or to your income or to your other property. You are getting improved. So in the long run, it means that being a member of Stranger Gang will be also helpful for your well-being and for your life and for your business. You will become rich. You will have more you will have more money. You will have more assets in the future. Okay. So these are the powers. Okay. So how did Minjok then first hear about the gang? ဆရာကြတော့ပေါ့နော်ဟိုဘယ်လိုမျိုးဒီရွှေညော်ကိုင်းကိုကြတော့အရင်ဆုံးကြဘယ်လိုမျိုးစကြားဘူးရတယ်ပေါ့ဒါမှမဟုတ်မိသားစုဝင်ထဲမှာဟိုအမှဖေးမေဟိုကရှိတာအဲ့လိုမိသားစုမဟုတ်ဘူးဗျဒီလိုဗျကျွန်တော်ဒီရွှေညော်တွေကိုရောက်တဲ့အကြောင်းရင်းကနံပါတ်1ကျွန်တော်တို့မိသားစုကိုသူများကပြူစားတာပေါ့နော်သူများပြူစားတာပေါ့သူများပြူစားတဲ့အခါကျတော့သူတို့ကဒီအောက်လန်းပညာနဲ့တိုက်တာပေါ့အိမ်ဟိုအစိမ်းတရေတွေနဲ့ထည့်ပြီးတော့တိုက်တာအစိမ်းတရေတွေနဲ့ထည့်တိုက်တဲ့အခါကျတော့ तू ကအိမ်မှာအဖေနဲ့အမေနဲ့က
ညနေချင်းဆိုင်လို့မရဘူးညနေစောင်းလိုက်ပြီဆိုတာနဲ့စကားတွေများတယ်ရန်နေဖြစ်တယ်အဖေဆင်းရင်ဆင်းတယ်မဆင်းရင်အမေဆင်းတယ်အိမ်မွားနဲ့အဲ့လိုဆင်းတယ်ညနေစောင်းပြီဆိုလို့ရင်အိမ်မှာကလေးတွေကလန့်နေငိုတယ်ပေါ့နော်ပြီးလို့ရင်အိမ်အပေါ်ထပ်မှာအဲ့လိုမျိုးလမ်းလျှောက်နေတယ်တရေချောက်တာပေါ့ဗျာတရေချောက်တယ်လို့အဲ့လိုတွေဖြစ်တာပေါ့စီးပွားရေးလည်းတဖြည်းဖြည်းနဲ့ကြာပြီးတော့အဲ့လိုဖြစ်တဲ့အခါမှာကျွန်တော်အမေရဲ့အကိုအကြီးဆုံးကသူကရွှေရင်ကျော်ဆရာကြီးဒါကျွန်တော်အမေဓမ္မသားမိုင်းမသားကျွန်တော်ရဲ့အမေကျွန်တော်သူ့အမေရဲ့အကိုအကြီးဆုံးကရွှေရင်ကျော်ဆရာအဲ့ဒါနဲ့သူကအိမ်အလဲရောက်လာတဲ့အခါကျတော့ဒီလိုပေါ့မယိုးသားဘူးပေါ့နော်ကျွန်တော်အိမ်မယိုးသားဘူးပေါ့စစ်ဆေးကြည့်တော့စစ်ဆေးကြည့်လိုက်တဲ့အခါမှာအဲ့ဒီမှာကျွန်တော်တို့သူများလောက်ထားတဲ့ဆိုတာစပြီးတော့တွေ့တဲ့အခါမှာကုတယ်တာတယ်ပေါ့နော်ကုတယ်တာတဲ့အခါမှာလည်းအဲ့လောက်တဲ့အောက်လန်းဆရာကိုကျွန်တော်တို့ကသူ့ရဲ့ဝိညာဉ်ကိုခေါ်ပြီးတဲ့အခါကျတော့ဒီမှာဟိုသူလောက်ထားတဲ့သူပြန်နှုတ်ဖို့အတွက်ကိုပေါ့နော်မျိုးပေါ့ပညာခန်းတွေထုတ်သုံးတာပေါ့အဲ့အောက်လန်းဆရာရဲ့ဝိညာဉ်ကိုကျွန်တော်တို့ခေါ်လိုက်တာဝိညာဉ်ကိုခေါ်လိုက်တဲ့အခါမှာဒီမှာကအောက်လန်းဆရာလူကိုယ်တိုင်ရောက်လာတာမျိုးမဟုတ်ဘူးအဲ့တော့ဒီမှာကာယကံကြီးအလောက်ခံရတဲ့သူငိုးတို့ထိုင်နေတယ်အောင်လန်းဆရာဝင်းညုံခေါ်လိုက်တဲ့အခါမှာအောင်လန်းဆရာဝင်းညံဒီထိုင်းမှာပူးနေတဲ့လူစီဝင်ပူးရတယ်ပေါ့အဲ့ရွှေရောဟိုအဲ့ဒီမှာစပြီးတော့ပူးတဲ့အခါမှာကျွန်တော်ရွှေရင်ကျော်စပြီးတော့တွေ့တာအဲ့မှာစပြီးတော့တွေ့သွားတာအဲ့တော့ကျွန်တော်အသက်ရွယ်အားဖြင့်မိဘယ်နှစ်လောက်ဘယ်နှစ်လောက်ရှိအောင်ဒါဘယ်လောက်ရှိအောင်လဲ17နှစ်လောက်ပဲ10နှစ်သား17နှစ်သားပဲရှိအောင်17နှစ်12နှစ်လောက်ပဲရှိအောင်အဲ့အရွယ်မှာစပြီးတော့ရွှေရင်ကျော်ပညာကိုစပြီးတော့တွေ့တာအဲ့ဒီကနေပြီးတော့ယုံကြည်တက်ဝင်မှုရှိသွားတာသူတပည့်ဒါကျွန်တော်တပည့်ကျွန်တော်ထက်တော့အသက်ကြီးတယ် listen he is older than him but he is his student one of his students so he is also his student yeah တပည့်ဒါလည်းတပည့်ဟိုကအမျိုးသမီးအမျိုးသမီးအမျိုးသမီးဟိုပေါ်မှာတပည့်တယောက်ရှိတယ်ဆိုတော့အဲ့တော့ဆရာကြတော့ဒီလိုမျိုးဟို16နှစ်မှကြတော့ဘလို့လဲဂိုင်းဝင်ဖြစ်တာ16နှစ်သားလောက်မှစပြီးတော့ဂိုင်းဝင်ဖြစ်တာဂိုင်းဝင်ဖြစ်တော့ဒီကိုရောက်နေပြီကျွန်တော်ဒီအိမ်မှာပေါ့အဲ့ဒါအိမ်ကမိဘတွေကတားတယ်ပေါ့နော်အဲ့ကြတော့ဆရာဦးလေးရပဲသိမိရပဲကျွန်တော်ဦးလေးရဲ့ဆရာကျွန်တော်ဦးလေးရဲ့ဆရာကနေပြီးတော့စပြီးတော့ကျွန်တော်ကိုဆရာကြီးဦးတင်လားဆရာကြီးဦးတင်လားအခုလက်ရှိကျွန်တော်ရဲ့ဥပိ္ပဇေဆရာအခုလက်ရှိဆရာပေါ့နော်ကျွန်တော်ပထမဆုံးအရင်ဆုံးပညာပေးတဲ့ဆရာအဆက်အသွယ်မရတော့ဘူးဘယ်ရောက်သွားမှမသိတော့ဘူးပျောက်သွားတယ်အဲ့လိုမျိုးအဆက်အသွယ်လုံးဝမရတော့ကျွန်တော်ဆရာပြောင်းလိုက်တာအဲ့ဒီကျွန်တော်ဦးလေးရဲ့ဆရာကနေပြီးတော့မှကျွန်တော်ကိုပညာစပြီးတော့ပေးတာကျွန်တော်ပညာယူမယ်ဆိုတော့ကျွန်တော်အိမ်ကလူတွေကဘယ်သူမှကျွန်တော်ခွင့်မပြုဘူးငယ်သေးတဲ့အခါကျတော့လေတခုခုအဲ့လိုမျိုးအချွတ်ချော်ဖြစ်သွားမှဆိုလို့ဆိုတော့ခွင့်မပြုဘူးအဲ့ချိန်ကကျွန်တော်အဲ့ပညာကိုကျွန်တော်ယူခဲ့တာဟုတ်ကျွန်တော်ယူတော့16နှစ်သားမှကျွန်တော်စပြီးပညာယူတာSo in his childhood he was like 10 years old. His father and mother were fighting each other every evening. So it is not a normal way of like other families have, but it's still quite strange in their household, in their family. It's that his mother and father cannot face each other as the sun having set. So one of his uncle is also a master in Stranger. So one day he visited to their home and he found that your home is not that kind of clear. And then before his uncle came, they also hear like footsteps on the roof of their house. I mean, haunted with many ways. That their house being haunted, their family is being haunted in every night. So then his uncle trying to clear their house, and then so since that time he started he has seen what is stranger. So and he started believing in stranger because his uncle drive out all the ghosts and devils from their house. So that is his first experience with stranger. So for the long time he believed in stranger, and at his 18 years old he joined to stranger and as a member. And how did he join? How does one join? His a friend of his uncle make him as member.
making max member is like drinking uja water and taking the tattoo, getting the tattoo. And So and how does how would he describe himself? He said he's a master. Does he mean he's a wazer? Does he describe himself as a wazer? so the train your mama noဆရာဂိုင်းဆရာပေါ့နော်အနည်းဆုံးဆရာပဲအဲ့တော့ဆရာဖြစ်တယ်ဆိုတော့ဒါဝိဇ္ဇာလာရသည်ဖြစ်တယ်လို့ဒါပဲဝိဇ္ဇာတစ်မျိုးပဲလို့ပြောလို့ရတယ်ဒီလိုဗျကျွန်တော်တို့ဂိုင်းကိုစပြီးတော့ထူထောင်လာတာပေါ့နော်စပြီးတော့ထူထောင်လာတာအရိယာဝိဇ္ဇာကြီးတွေစပြီးတော့ထူထောင်လာတာပေါ့အရိယာဝိဇ္ဇာကြီးတွေဆိုတော့ဝိဇ္ဇာတွေကတော့အများကြီးရှိတယ်ဗျဒါမှမဟုတ်ဝိဇ္ဇာမှာလည်းသူက3မျိုး3စားရှိသေးတယ်ဗျကျွန်တော်တို့ဒီနားလေလွယ်ကူနားလေအောင်ပြောရမယ်ဆိုရင်ပထမတန်းသားဝိဇ္ဇာဒုတိယတန်းသားဝိဇ္ဇာတတိယတန်းသားဝိဇ္ဇာပေါ့ဗျပြီးတော့အဲ့ထက်မှာကျွန်တော်တို့ဒီဂိုင်းဝန်ထောင်တဲ့အဘဘိုးတော်စัจ जा မင်းခေါ်တာပေါ့နော်အဘဘိုးတော်စัจ जा မင်းခေါ်တာပေါ့ဒီဆရာတော်ပေါ့နော်ဒါအဘဘိုးတော်စัจ जा မင်းခေါ်တာပေါ့ဒုတိယမြောက်သူကဘယင်ဗျအဲ့သူက18နှစ်သားနဲ့အဲ့သူ16နှစ်သားနဲ့ဝိဇ္ဇာဖြစ်တယ်သူကငယ်ပြီးဝိဇ္ဇာခေါ်တယ်အဲ့ဒီအရိယာဝိဇ္ဇာကြီးကနေစပြီးတော့ထူထောင်လာပြီးတော့ဘိုးတော်အေးဘိုးတော်ပြူဘိုးတော်ပွင့်ဘိုးတော်ဟန်ဦးမြခင်ပေါ့နော်အဲ့ဒီအဖဆရာတော်ကြီးအစင်ဆက်လက်ဆင့်ကမ်းပြီးတော့တဲလာတာဒီအဖေဦးမြခင်အထီကိုဒါကျွန်တော်တို့ဝိဇ္ဇာအရင်မှကြီးပဲအဲ့ရနေဒီစေနာရင်ဆရာကြီးဦးတန်းညွန့်ခေါ်တယ်ဒါကျွန်တော်တို့အဖိုးဆရာပေါ့နော်ဒီစေနာရင်ဆရာကြီးဦးတန်းညွန့်ဆိုလဲဒါသူဆိုလဲဝိဇ္ဇာနယ်ပယ်မှာတကယ်ရှိတယ်ပေါ့နော်ဒါဝိဇ္ဇာတကယ်ဖြစ်သွားတာပေါ့ဒီအခုလက်ရှိကျွန်တော်တို့ကိုကြတော့ဝိဇ္ဇာဖြစ်ပြီလားဆိုတော့ကျွန်တော်တို့ကဝိဇ္ဇာတော့မဖြစ်သေးဘူးဒါပေမဲ့ကျွန်တော်တို့ကဒီဝိဇ္ဇာပညာရက်ကိုကျွန်တော်တို့ခံယူထားတယ်ကျွန်တော်တို့အကျင့်တွေကောင်းရင်အဲ့ဒါချမ်းမဲ့ပေးထားတဲ့ကမ္မထန်40ဆိုတာရှိတယ်ဆိုတော့ကျွန်တော်ပြောတယ်အဲ့ကမ္မထန်40တွေကနေပြီးတော့နှစ်သက်ရတစ်ခုကိုကျင့်ကြံပေါ်များအားထုတ်မယ်တရားဝါတွေကဲမယ်ပညာကိုဖြန့်ပြူးမယ်ဆိုရင်ကျွန်တော်တို့ကတေချာပေါက်ဝိဇ္ဇာဖြစ်မယ်နော်တေချာပေါက်ဒါဝိဇ္ဇာဖြစ်မယ်ဒီဘဝမှာဝိဇ္ဇာဖြစ်ပြီဆိုတော့ဝိဇ္ဇာဖြစ်သွားတဲ့လူကတော့ဝိဇ္ဇာလို့မပြောတော့မပြောတော့ဘူးပေါ့နော်ဝိဇ္ဇာဖြစ်သွားပြီဆိုလဲ तू ကဒီတမလွန်မှာပဲသွားပြီးတော့ဖြစ်တာပုဂ္ဂိုလ်ကိုကြတာဝိဇ္ဇာမဖြစ်သေးဘူးလို့တော့ခံယူတယ်ဝိဇ္ဇာမဖြစ်သေးဘူးကျွန်တော်တို့ကျတော့အများကြီးလိုသေးတယ်အများကြီးလိုသေးတယ်ပေါ့နော် तू ကကျင့်ကြံမှုတော့အကျင့်ကြံမှုအများကြီးလိုသေးတယ်တော့ဝိဇ္ဇာဖြစ်ဖို့ဆိုတာကျွန်တော်တို့ဒီလူတွေမှာဗုဒ္ဓဘာသာတွေမှာတာမန်အဆောင်ထင်းရတဲ့9ပါးသီလ10ပါးသီလနဲ့ तू ကမရဘူးဗျတော့အကျင့်တွေအများကြီးကျင့်ရတယ်ပေါ့နော်ဝိဇ္ဇာဖြစ်ဖို့ကျတော့ကျွန်တော်တို့ကျတော့အများကြီးလိုသေးတယ်ပညာကတော့ဝိဇ္ဇာပညာရဲ့ဖြစ်တယ်ကျွန်တော်တို့ကဝိဇ္ဇာပညာရဲ့ကိုခံယူထားတဲ့ဝိဇ္ဇာစကားကိုနားထောင်တဲ့ဝိဇ္ဇာသားသမီးတွေဖြစ်တယ်ကျွန်တော်တို့ရဲ့ပညာရဲ့ကတော့ဝိဇ္ဇာပညာရဲ့ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်ဝိဇ္ဇာမဖြစ်သေးဘူးဝိဇ္ဇာဖြစ်ဖို့ဆိုတာတော်တော်လိုသေးတယ်ဒီတော့ကြောင့်မလို့ဖြစ်တော့ဖြစ်မယ်ဝိဇ္ဇာဖြစ်တော့ဖြစ်မယ်အကျင့်မှန်ရင်ဖြစ်မယ်အကျင့်မှန်မယ်စေးလဲမှန်မယ်ဟိုကတရားဝါတွေလဲကဲမယ်ဆိုရင်ဖြစ်တော့ဖြစ်မယ်ကျွန်တော်တို့ကဂိုင်းနံပါတ်1ဝိဇ္ဇာဖြစ်ဖို့ဆိုတာဂိုင်းမှန်ရမယ်ကပ်ပြီပါကြီးဂိုင်းမှန်ရမယ်နောက်တစ်ခုကစေးမှန်ရမယ်ဆရာမှန်ရမယ်အကျင့်မှန်ရမယ်ပေါ့နော်အဲ့ဒီမှန်လေးမှန်ညီလို့ရှိရင်ကျွန်တော်တို့ဝိဇ္ဇာဖြစ်မယ်ဒါပေမဲ့ဒီဘဝမှာဖြစ်မလားဆိုတာလည်းမပြောနိုင်ဘူးပေါ့နော်သူကအကျင့်ကောင်းရင်ပို့ပြီးနီးစက်တယ်အကျင့်ကောင်းရင်ပို့ပြီးနီးစက်တယ်ဒါပေမဲ့ဝိဇ္ဇာပညာဝိဇ္ဇာတော့မဖြစ်သေးဘူး So he explained that successive leaders of their gangs, starting from the very first founder of that old man, so they are all like saints, like they are like saints like Wazer. Among the Wazer, they are the very high ranked Wazer. So and then also successive leaders, they will be recognized as the Wazer, but for himself, he assured that he is not yet a Wazer yet. But all the things, all the techniques, what he is using now, and what it's listening the voices are there. Are all the teachings of the Wazer. So also he is under the care of all Wazers. So he believes that in the long run, and then also he explains that it is not really easy to become a Wazer. And then also if you become a Wazer, you will no longer talking that you are a Wazer. So that's why you need to take very long run. So he can also imagine that how one he will become a Wazer, but he is quite sure on his way. And to become a Wazer, you need to have the right attitude and sustainable
concentration on the meditation taught by the wizard, and then also you need to have good moral, you need to help people, and then also you need to have the genuine medicine and genuine guidelines. I'd like to ask him about the teaching that he does. When did he start teaching people these techniques? And is it one-on-one sessions? Is it sort of larger classes? How frequently are the classes? Does he charge money? So, see, I need to know the video. Sabi the me the betting my son. ဒီပညာကိုစပြီးတော့တင်တာပေါ့နော်ဆက်မှာတပည့်120ရှိဆိုစပြီးတော့သင်နေတာပဲရှိတော့ပါစားကြာတက်ဘယ်လောက်ဖြစ်မလဲတော့လွန်ခဲ့တဲ့တပည့်စာမွေးတာ4နှစ်လောက်ပဲရှိသေးတယ်တပည့်စာမွေးတာ4နှစ်လောက်ပဲ20နှစ်လောက်သူဒီစုတ်တော်ကြားတဲ့အခါကျတော့မှသူတပည့်မွေးလို့ရတယ်အဲ့တော့ဆရာအောင်မှာဆရာရဲ့ဆရာတွေကမှဟုတ်တယ်စုတ်တော်ပေးတာဒီစုတ်တော်ကိုရောမင်းတပည့်မွေးတော့ဆိုပြီးတော့စုတ်တော်ချပေးလိုက်တဲ့အခါကျတော့အဲ့ဒီစုတ်တော်ချပေးတဲ့အချိန်က sorry ဟို22နှစ်လောက်ဟုတ်တယ်အဲ့ဒီလောက်မှာကျွန်တော်စုတ်တော်စချပြီးတယ်အဲ့ဒီခါမှာကျွန်တော်တပည့်စပြီးတော့မွေးတာပေါ့နော်တပည့်မမွေးခင်မှာတော့ပယောဂတွေလိုက်ကူတာပေါ့ပယောဂတွေလိုက်အဲ့ဆိုလို့ရှိရင်ပြောမယ်ဆရာပယောဂတွေကူတာဟို4နှစ်လောက်ရှိတဲ့အချိန်ဆရာကိုခိုင်းရစုတ်တော်ဟုတ်တယ်စုတ်တော်ထားပေးတယ်ပြီးတော့အဲ့မှာကျတော့ဟိုတပည့်တွေကကျတို့ဘာတို့ဘယ်လိုမလဲမဲ့ဟိုမှာတလားကိုပဲတစ်ခါလောက်တင်တန်းပုံစံမျိုးလုပ်ပေးရလားဒါမှမဟုတ်တော့တင်နေတဲ့လူကဒီဟာလိုက်စားနေတဲ့လူကတော့ရောက်လာအဲ့လိုလုပ်တာဘလို့ဟိုသူ့ရဲ့ frequency ကအဓိကတစ်ခါလားတစ်လားတစ်ခါလားဘလို့အတုပ်လိုက်ငွေထုတ်တာလားဟိုမှာ10ဟုတ်တော့အဲ့လိုဘလို့လုပ်ရတာကျွန်တော်တို့ဒီပညာရက်တွေကစောစောပြောသလိုပေါ့နော်ဝိဇ္ဇာပညာရက်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကwhite board မှာမာကာပန်နဲ့ကျွန်တော်တို့စာတင်တယ်လို့ပေါ့ဤဒီကားထိုဒီကားလို့ကျွန်တော်တို့ကအဲ့လိုမျိုးတော့ပုံသေးကားချက်တတမတ်တီးတော့ကျွန်တော်တို့ကမရှိဘူးအဝိဇ္ဇာပညာရေးဖြစ်တော့မလို့သူကထိုက်တန်တဲ့သူဒီပါရမီရှိတဲ့သူထိုက်တန်တဲ့သူဒီဟိုရတယ်ကျွန်တော်မှအဲ့လိုမျိုးအချိန်နဲ့အခါနဲ့ပေါ့နော်ဘယ်နေ့ဘယ်အခါမှာဘယ်လိုစုကြဆိုပြီးတော့အဲ့ဒါမျိုးတင်ကြားပေးတာမျိုးတော့မရှိဘူးသူကဒီပညာကိုစပြီးတော့ယူမယ်ဆိုပြီးတော့ရောက်လာတဲ့အချိန်တွေကကျွန်တော်တို့ကသူ့ကိုတရားစကားတွေအရင်ပြောပြတယ်နော်ဒီပညာတော့စကားပြောတာပေါ့သူကဟုတ်တယ်ကျွန်တော်နားလဲအောင်ကျွန်တော်တစ်ချက်ရှင်းပြမယ်သူကတရားသဘောတွေအရင်ရှင်းပြတယ်ကျွန်တော်တို့ဒီဖယားကသူကဘာဟောလဲဆိုတော့သူကလူတွေမှာကျင့်ဖို့အတွက်ကိုသူက5ပါးသီလသူကထားခဲ့တယ်ပေါ့နော်လူကျင့်ဝတ်5ပါးထားခဲ့တယ်ကျွန်တော်ပါဏာတိပါတာပေါ့ဗျာသူများတက်ချင်းအာရိဏဒါနာသူများပစ္စည်းခိုးခြင်းကာမေတုမိစ္ဆာဇာတာသူများအိမ်ရပြမကျူးလွန်ခြင်းမူဒဝါဒလိန်ညာပြောဆိုခြင်းသူရမိရရဆိုတဲ့တေးရတောက်စားခြင်းပေါ့နော်အဲ့ဒီမှာကျွန်တော်တို့ကပညာယူဖို့လာတဲ့လူကိုကျွန်တော်တို့ကစောစောပြောတယ်သူရမိရရတေးရတောက်စားခြင်းကိုကျွန်တော်တို့ကရှောင်ခိုင်းတယ်ကာမေတုမိစ္ဆာဇာတာကံကိုကျွန်တော်တို့ကရှောင်ခိုင်းတယ်ဖယားစကားကိုနားထောင်အောင်သူတို့အရင်ပြောလိုက်တာဖယားကအယံမတောင်းနဲ့ဆိုလို့ကျွန်တော်ကသူတို့အယံမတောက်ခိုင်းဘူးဖယားကသူများရံမပြင်းမနဲ့ဆိုလို့ကျွန်တော်တို့ကသူများရံမပြင်းမခိုင်းဘူးဖယားကအမဲသားမစားပါနဲ့လို့တားခဲ့တဲ့တော့ကြောင့်မလို့ကျွန်တော်တို့ကသူတို့အမဲသားမစားခိုင်းဘူးပညာသင်ခြင်းအခြေခံတော့ဒီကစားတာပဲတို့ဒီဖယားဟောတရားဟုတ်သူတို့အရင်ပြောပြရတယ်ဖယားကဒီလိုဟောခဲ့တယ်ဒါတွေအရင်ပြောအဲ့ဒီနောက်ပိုင်းမှာသူကဒီဂိုင်းကဒီပညာကိုစိတ်ဝင်စားလို့ယူပြီးဆိုလို့ရင်ကျွန်တော်ကနံပါတ်1သစ္စာဆိုပါတယ်ဒီပညာကိုခံယူတဲ့နေ့မှစပြီးတော့ဆရာဦးမင်းကျော်သိန်းထာမပညာများသင်ယူတဲ့နေ့မှစပြီးတော့တေးရမတော့ပါဘူးအမဲသားမစားပါဘူးသူများရံမပြစ်မှားပါဘူးပေါ့နော်ဒီသစ္စာ3ချက်ကိုကျွန်တော်တို့ဆိုခိုင်းတယ်အဲ့ဒီသစ္စာ3ချက်တည်ကြည်မှန်ကန်ခဲ့လို့ရှိရင်ဖုံးအာနာဆက်ကြီးမားတဲ့ဆရာကြီးတစုဖြစ်ပါစေပေါ့ဒီကတိသစ္စာပြတ်ရင်ပညာပြတ်ပါပြီပေါ့ကျွန်တော်ကဒီတီလာတွေကိုသစ္စာနဲ့ကျွန်တော်တို့ကထိန်းချုပ်လိုက်တာဟုတ်ခုနကတင်နေတဲ့လူကတော့သူ့ဆိုဟိုပြောက်တာပေါ့ဟုတ်တယ်ရောက်လာတဲ့လူပေါ့လိုချင်တဲ့လူကတော့ရောက်လာတယ်သူကသူ့ရဲ့ဘယ်လောက်ထိတင်ယူနိုင်စမ်းရှိလဲတင်ယူနိုင်စမ်းရှိလဲတကယ်ရောလုံးနိုင်လားဒါမျိုးတွေကြည့်ပြီးတော့မှပြခုနလိုပေါ့အတိုင်းနဲ့အဲ့လိုမျိုးတော့မဟုတ်ဘူးအဲ့လိုမျိုးတော့မဟုတ်ဘူး So since their ways are expertise are different from the other formal learning or formal teaching way. So this is quite informal, and then they have no classroom or whiteboard and marker bands. So and then also the frequency. So no whiteboard. No whiteboard and no pen. That is what he said. So that and then also the way how the people reach to him is also different, and then also the age different. The
the backgrounds are different. Some of the people may well educated, some of the people may not well educated, and then but the first thing what they have to do is just to talk with them to know whether they really want to become a member in the gang, and then also whether can they really practice all the things what he set as guidelines. So after all, they have to drink water by promising that they will avoid from they will avoid from drinking alcohol. They will avoid from having beef. They will avoid from violating to other married person. So such kind of thing. After that, three promises. Sorry, when you say avoid the merit thing. Avoid from having sex with women or men. If you are a man, if you are man to the women, or if you are women to the man who is a married man, you are not having sex with those person. So yeah, after all, they can start teaching to the person. How long does it take to teach? So he became I forgot to tell him that. So he became a member in his 18. So for like 4 years, throughout the 4 years, he just helping to the people who in need and healing to the persons who are being attacked or who are being haunted. So at his 22, he can start. The guy delivered him that tattoo. So yeah. So starting from that time, he can start teaching to others. So from his 22 to now 26, in 4 years, he has already talked to over 120 people. I see. So when the gang gives you the needles, that's the sign that That's you are the now sign a you are master. now master. Yeah, sure. They don't get the needle if they are not not reached to the level to become a master. And I see he has 3. Is that Three why that one? leader. So ဆရာစီမှာကြတော့ဒီစုတ်တံက3ချောင်းရှိတယ်ပေါ့။ဟုတ်ပြီ။အဲ့ဒါဘာကြောင့်လဲပေါ့ သူကစုပ်ကတော့ဆရာချပြီးလိုက်တော့တစ်ချောင်းပဲချပြီးလိုက်တာဒီအပေါ်လုံးကဒီစုပ်တော့ကစတိစုပ်ပေါ့နော်စတိစုပ်ကကျွန်တော်ရဲ့အခုဆရာကြီးဦးတင်လာကျွန်တော်ရဲ့ဆရာကျွန်တော်ကိုစုချလိုက်တာစုချလိုက်တာဒီအောက်ဆုံးကစုပ်ကကျွန်တော်ပညာစပေးတဲ့အခါမှာကျွန်တော်ပင့်လာတဲ့စုပ်ဒီစုပ်ကကျွန်တော်ဆရာကနေပြီးတော့မှစုချလိုက်တဲ့စုပ်ဒီစုပ်ကကျွန်တော်တပည့်တယောက်ကဝယ်ကြော့ထားတဲ့စုပ် ။ကျွန်တော်တို့စုကဟိုတစ်ခုကတော့ခိုင်းရရတာ ဟုတ်တယ် ။ဒါကတော့တပည့်တယောက် တပည့်တယောက်ကလက်ဆောင်ဝယ်ပေးတာဟိုလိုမျိုးစုပ်ပေါက်ဖို့ဆိုပြီးတော့တပည့်တယော So က်က that two things he got from the guy, from his masters, as a sign of that he is now already a master. So, but this one is donated by one of his students, giving him as a gift. Yeah. သူကစုပ်တော့ဘယ်စုပ်တော့နဲ့ပေါ့ပေါ့အတူတူပဲ ဆရာအဲ့ဟိုလေကျွန်တော်ဒီလက်ကလေးတွေနဲ့ဒီလိုစမ်းတာလေအဲ့ဒါရှိတယ်နော် ဟုတ်တယ် အဲ့ခြေဆက်ပြီးတော့စမ်းတာ ဟုတ်တယ်ကျွန်တော်တို့ကစမ်းနီးစမ်းခွက်ကအခြေခံစမ်းနီးစမ်းခွက်ကသူက You want to get test from him? The test. Test Okay. to be able to observe by yourself. Yeah, sure. တော့လည်းအဲ့နည်းနည်းလေးအဲ့လိုပြပေးလို့ရတယ်သူမေးကြည့်ပြီးတော့အဲ့လမ်းပါသူကြတော့အဲ့မတွေ့ဘူးတော့လေ ဟုတ်သူဒီလက်မခွဲပြီးတော့စမ်းတယ် လက်မခွဲ တချို့က6တော့ဆင်းပြီးတော့ဟဲ့တတ်ထားတယ် ဘယ်ဟာပုံပြီးတော့အဆင်ပြေတာ မျိုးရှိတယ်ဗျတချို့ကြတော့လေသူက6တော့မှစစ်ဆေးလို့မိတာရှိတယ်တချို့ကြတော့လေ6တော့မှစစ်ဆေးလို့မမိဘဲနဲ့လက်ကြမှမိတာရှိတယ်တချို့ကြတော့လေအနံပေးပြီးစစ်တယ်ဆိုတာရှိတယ်လက်ခုံကိုဒီလိုနမ်းပြီးတော့အနံပေးပြီးစစ်တာ There are a lot of different way to test to something. So mainly he explains that 3 things. One thing is by letting your neck,
straight and let you pick that up. Another thing is for try you ask you to try separating to your fingers or putting your finger up and down. And what would he be testing And for? another thing is smelling to your hand like this. So these are the techniques. Yeah, and what is the purpose of such a test? What is it? What would he So no, identify as a result of that? Or what would he discover about me? They will have a lot of different things. For example, like if you are being attacked by someone, to show, to let your finger, the finger will still quite heavy. You can put that your finger. Okay. So So that's it's basically like a kind of like diagnosis, right? yeah, Like just to see diagnosing. what's in general. Yeah, diagnosing. Before we do that, can I just ask Tim's last question? Yeah. How do his students find it? So that we na siya si ma tebe la kan ne siya si ma di pinya mo set kan ne lu ya siya ko ja blo sha twi ja ဒီလိုပဲဗျတချို့ကြတော့လည်းအဲ့လိုမျိုးဆေးလာကူးကြတယ်ဆေးလာကူးရင်လည်းမှဒီပညာကိုကြိုက်တယ်ယူကျင်တယ်ပေါ့နော်အဲ့ခါကျတော့ကျွန်တော်ဆိုတော့လို့တစ္ဆာဆိုပြီးတဲ့ခါကျတော့ဒီစုံနဲ့ကျွန်တော်တို့ကဆေးပေါက်ပေးတယ်အဆင့်တက်ပေးတယ်ပေါ့အဲ့တော့ပညာ60ရှိတာကို60မှာတော့10 20 30ပေါ့နော်အဲ့လိုမျိုးဒီဆေးလာကူးရင်လည်းတွေးကြတယ် ကျန်တဲ့တော့ဟို60လုံးပြီးသွား ကျွန်တော်ကျတော့60လုံးပြီးသွားပြီသူကဒီစုတ်တော်ကင်ဖို့က60ပြည့်ပြီးသွားအချုပ်စမတောက်ပြီးသွားမှဒီစုတ်တော်ကင်ဝင်ရှိတယ် So mostly most of the students at first they are the clients. So they are coming to here, and they all travel. And then it's self-taught. If they are suffering from kind of illness, when they are recovered, they believe they are already believing in this expertise and they want to try it. So to become a master, it has like at least like 9 levels. 9 levels to become a master like him. So for the very first student, he will have to start from level 1. So they have level 9. And so how do his clients find it? So kuna level အဲ့လိုဟိုခက်ခဲရှိနေခုနကဟိုတပည့်တွေကကြတော့ဆရာကိုဟိုတို့ကူရင်းနဲ့ပြောက်ရင်းနဲ့သိကြတယ် အဲ့ဒါမျိုးလေးရှိတယ်ပေါ့ ဒုက္ခရောက်နေတဲ့လူတွေပေါ့ပယောဂရှိနေတဲ့လူတွေဆိုကျမ်းမာရေးမကောင်းတဲ့လူတွေကြတော့ဆရာကိုဘယ်လိုရှာတွေ့ကြဥပမာအဓိကတော့ဒီဘက်ခင်မှာဆိုဗျာဒီဟုတ်လားဟိုအဲ့ဒီမှုကိုရက်နေပါရ3နိုင်ရှိတယ်လေ ဟုတ် ဘယ်လိုရှာတွေ့ကြလဲပေါ့ ကျွန်တော်ကြတော့ဒီလိုမျိုးဗျဒီပညာရက်တွေကလည်းပြောမယ်ဆိုလို့ရှိရင်ထူးလဲထူးဆန်းတယ်ဗျသိလားတချို့ကြတော့လည်းအိမ်မက်အရာလာကြတာရှိတယ်ကျွန်တော်ဘယ်နေရာမှာဆရာရှိတယ်ပေါ့နော်ဘယ်နေရာမှာဆရာမင်းကျော်သိန်းဆိုတာရှိတယ်ပေါ့အဲ့လိုမျိုးအိမ်မက်ထဲမှာပြောလို့ကျွန်တော်စီရောက်လာကျွန်တော်လည်းတစ်ခါမှလည်းမတွေ့ဘူးအဲ့လိုအိမ်မက်အရာပြောလို့ကျွန်တော်စီလာကြတဲ့လူတွေအဲ့တချို့ကြတော့ကျွန်တော်ကိုမြင်လိုက်တွေ့လိုက်တာနဲ့ကျွန်တော်နဲ့စကားပြောချင်စိတ်ဖြစ်လာတာအဲ့လိုမျိုးပေါ့နော်အဲကျွန်တော်စီမှာအဲ့လိုမျိုးကကျွန်တော်ကိုလည်းစစ်ပေးပါလားကျွန်တော်လည်းဒီပညာလိုချင်တယ်အဲတချို့ကြောင့်လည်းအဲ့လိုမျိုးလူချင်းတွေ့မှအဲ့လိုမျိုးစိတ်ပြောင်းသွားတာတွေလည်းရှိတယ်တချို့ကြောင့်လည်းအိမ်မက်ရဟိုတလောမှပညာလာလို့ရတဲ့ကောင်လေးပြောဆိုလို့ညသူအိမ်မက်ထဲမှာလာပြောသွားတာမင်းကျော်သိန်းဆိုတဲ့ဆရာရှိတယ်တော့အဲ့ဆရာကိုလိုက်ရှာအဲ့ဆရာကပညာသွားလို့လိုက်မင်းကျော်သိန်းကိုတွေ့အောင်ရှာပြီးပညာလာကြည့်တယ်အဲ့လိုမျိုးပေါ့အိမ်မက်ရတွေ့တာတွေလည်းရှိတယ်တချို့ကြောင့်လည်း10စကား10နားနဲ့ပေါ့နော်ငါတို့တော့ကျမ်းမာရင်မကောင်းဘူးဒါဆိုရင်ဟိုနားမှာဆရာရှိတယ်မင်းတွားကြည့်ပါလားအဲ့ဆရာကောင်းတယ်ပြောတယ်ပေါ့နော်အဲ့လိုကြတော့ရောက်လာကြတယ်အဲ့ဒါမျိုးနဲ့လည်းရှိတယ်လူမှုကွန်ရက်ကနေပြည်တာမျိုးလည်းရှိတယ် So they have many different ways that they well. Some of the people they got the dream, that I need to go and meet with Master Mitchell Day. So sometimes they got the dream, and sometimes just in the communities, just in the places they hear, and then another thing is social media. So some of the people are also knowing that going to him through social media. So Facebook? Yeah, Facebook. Yeah. What proportion of his clients / students come from Facebook versus word of mouth versus dreams? Yeah. So ဆရာဒီကိုလာတဲ့ခုနလာပြီးတော့ကိုတိုင်းကိုလည်းဒါမကြမ်းဖြစ်လို့ပဲပြောကရှိလို့ပဲလာကုသမှုထိုင်ပဲလူပေါ့နောက်ကတပည့်လာခံပြောပေါ့နော်အဲ့လူတွေအားလုံးရဲ့အရေးအတွက်မှာခုနလိုပေါ့အိမ်မက်ရလို့လာတဲ့လူကပူများလောက်လားဒါမှမဟုတ်တယောက်စကားတယောက်နားနဲ့လာတဲ့လူကပူများလောက်လားဒါမှမဟုတ်ရင်
Hello, who go your guys on theများတာတော့တယောက်စကားတယောက်နားနေအဲ့လိုမျိုးကြားပြီးတော့အခုနားမှာငါတို့ဆရာရှိတယ်ကောင်းတယ်ပေါ့နည်းသွားစစ်ကြည့်ပါလား ဒုတိယတော့ခုနကိုရပါတော့ဟိုကတော့နည်းနည်းရှားပါ အိမ်မက်အရာကတော့ရှားတယ်ဒါတော်တော်ကြီးကိုပါရမီတက်ခံပါတယ်လူကကျွန်တော်နဲ့ပထမ်းဆက်ပါတယ်လူကဒါမျိုးအိမ်မက်နဲ့မဖြစ်မနေပေါ့နော်သွားအဲ့လိုမျိုးပေါ့အဲ့လိုမျိုးအိမ်မက်ပေးတာ So most of the people know to him and came to him, reach to him to to honor God. And secondly, second largest group is from through the Facebook. Yeah. And the third one is the ones who got the train. Yeah. And then I'm curious about how much his peers, so people his age, millennials, basically, how interested are they in what he does? So maybe we can discuss this by asking what portion of his clients are millennials versus older generations. So,ဆရာကုသပေးရတဲ့သူနောက်မှတပည့်ခံတဲ့သူတွေအားလုံးအယောက်တရာရှိမယ်ဆိုလို့ရှိရင်အဲ့ထဲမှာဆရာကိုယ်တိုင်လည်းသူပြောတာ millennial လို့ပြောတာ millennial ဆိုတော့အသက်26တို့ပါလားအဲ့ဒါ millennial ပေါ့နော်ဆိုတော့ millennial is starting from Millennials, basically 90s 80s and 90s. 80s and So 90s just young people. Young So people, people in their teens up to ဆိုတော့ early အခု 30s. နေကြဟိုပါပေါ့ဟိုအသက်30မတိုင်ခင်ပေါ့နော်ဟို20ကျော်ပေါ့ ဟုတ် အဲ့လိုမျိုးလူငယ်တွေကဘယ်လောက်ဘယ်ဥဥမာလူရောက်တရားရှင်ဘယ်နှစ်ယောက်လောက်ပါတယ် များတယ်လူငယ်တွေများတယ် ငယ်များ လူငယ်တွေများတယ်လူကြီးပိုင်းဆိုင်ရာကနည်းတယ်ဗျအခုနောက်ပိုင်းပညာဒီရွှေကျော်ပညာဘက်က 50ရာခိုင်နှုန်းကိုပြောမလား မကဘူး 50တန်းပေါ့ 50 90ရာခိုင်နှုန်း လူငယ်ပိုင်းက80ရာခိုင်နှုန်း80ရာခိုင်နှုန်းလောက်ကိုရှိတယ်လူငယ်တွေပို့ပြီးအားတန်ရတယ်ဘာသာရေး ဆိုတော့ခုနလိုမျိုးဟိုလာပြီးတော့ကုသတဲ့လူတွေမှာ ကုသတဲ့လူတွေမှာတော့ အဆုံးပေါ့ ရွယ်အားဖြင့်တော့အစုံပဲဗျအဲ့ထဲမှာလည်းလူငယ်လူလက်ပိုင်းတွေပေါ့လူလက်ပိုင်းတွေလူငယ်ပိုင်းတွေဒါပယောဂဆိုတာကတော့သူကအသက်အရွယ်နဲ့မဆိုင်ဘူးဗျခလေးလေးတွေလည်းဖြစ်ကြတာပဲပေါ့နော်ခလေးလေးတွေလည်းမာရီယာဖမ်းတာတို့ညဘက်ကျလန့်ငိုတာတို့အစိမ်းဖမ်းတာတို့ပါလို့ခလေးလေးတွေလည်းဖြစ်ကြတယ်များသောအားဖြင့်လူငယ်ပိုင်းတွေရောက်လာတာကြတော့ဒီအခြေရေးမပြေလဲအောင်တိုက်ထားတာတွေတချို့ကြတော့ဒီလိုဗျကျွန်တော်ကဒီကောင်မလေးတယောက်ကိုကြိုက်တယ်ကောင်မလေးကိုကြိုက်တဲ့အခါကျတော့ဒီကောင်မလေးကျွန်တော်ကိုပြန်မကြိုက်ဘူးအဲ့ဒါကြတော့ကျွန်တော်ကအော်လန်းဆရာစီကိုသွားမယ်ဒီကောင်မလေးကျွန်တော်စကားကိုနားယောင်လာအောင်ကျွန်တော်ကခက်ဆေးလောက်တာမျိုးအပင်းလောက်တာမျိုးပေါ့နော်အဲ့ဒါမျိုးတွေကုပြီးလူငယ်ပိုင်းကျတော့အဲ့ဒါမျိုးတွေကုပြီးရတာများ ဒါဆိုဆရာကြီးရောက်တဲ့ဟာတွေမှာလူငယ်များတယ် တပည့်ထဲမှာလူငယ်များတယ် တပည့်ထဲမှာ လူငယ်များတယ်ဒါကုတာတော့အလွှာပေါင်းစုံအလွှာပေါင်းစုံ ပြောတယ်ပေါ့ အဲ့ဒါကြတော့ကျွန်တော်လည်းမပြောတော့လူကများတယ်ဗျကျွန်တော်ဥပေးခဲ့တဲ့လူပေါင်းတော်များနေပြီတော်အဲ့ဒါကြောင့်တိတ်ချကကနာမှန် So he cannot remember the portion of the people who he healed because there are a lot of people, hundreds of people, so he cannot imagine it. But sure thing is that 70% of his students are the millionaires. 70%. 70% Wow, of the nice. students are millionaire. Yeah. So would maybe he could speak in more general terms. Would he say that young people are as interested in magic and ways as old people, or maybe less in general? Or what is He said they are more interested. more interested? At the same age, like 20s, they are more interested. More interested. That's interesting. Why does he think they're more interested? So ခုနလိုပေါ့နော်ဆရာတို့နဲ့ပေါ့နော်တက်ပြီးလူငယ်တွေပေါ့နော်30ကျော်ကလေးလူငယ်တွေပေါ့နော်ဒီပေါ်မှာပုံပြီးစိတ်ဝင်စားတာဘာကြောင့်လို့ထင်လဲပေါ့ လူငယ်တွေကသူတို့ကလက်တွေ့ဆိုင်တယ်ဗျလူငယ်တွေကျတော့လက်တွေ့ဆိုင်တယ်ကျွန်တော်တို့ပညာလက်တွေ့ပြတဲ့ပညာအခုကျွန်တော်ပြောတာကိုအခုယုံမာလို့ကျွန်တော်မပြောဘူးမယုံဘူးလို့ရှိရင်အကိုရဲ့အတန်းနဲ့ခန္ဓာကျွန်တော်အလိုက်အကိုမှပါရှိတယ်ကျွန်တော်စစ်ပြမယ်အဲ့ဒါလူငယ်တွေကျတော့လက်တွေ့ဆန္ဒအောင်သဘောကျတဲ့ခါကျတော့ကျွန်တော်တို့ပညာလက်တွေ့ပြနိုင်တယ်ကျွန်တော်တို့ကလက်တွေ့ပြနိုင်တယ်ဆိုတာဟိုသူများလို့ကျွန်တော်တို့ကဟိုဘာပူးပြီးညာပူးပြီးတော့ဘာရှိတယ်ညာရှိတယ်ပြောတာမျိုးမဟုတ်ဘူးကျွန်တော်တို့ကဘာမှမပူးဘူးဟိုစစ်မဲ့ဆိုလို့ရှိရင်ရှင်းရင်ကတ်တာရှင်းရင်ကတ်နေမှာမရှင်းရင်မကတ်ဘူးအဲ့လိုလူငယ်တွေများသောအားဖြင့်ကြိုက်ရတဲ့အကြောင်းလဲကျွန်တော်တို့ပညာလက်တွေ့ဆန်လက်တွေ့ကြပြတဲ့ပညာမျိုးလို့အခုပညာယူလိုက်အခုမွေခမ်းလိုက်အခုမွေကိုက်ခမ်းလိုက်မသေးသေးအောင်မွေသိမ့်မတတ်အောင်ကျွန်တော်တို့အဲ့လိုလက်တွေ့ပြနိုင်တဲ့ပညာဖြစ်တယ် So he thinks that since 20s millennials such kind of young people
they are very thoughtful to all the things. They are not easy to believe the things. They are very skeptical, and but the change or expertise itself is still, they can show in practice to other things what they never ask to the people to believe them, so they can show practically. So they are not the mediums, we have been seeing like natural mediums, so they let the ghosts to use their body, they let the net to use their body, but their technique is different. They don't use their body for someone. They are just them. So they can show practically to you, to everything. For example, like if you are already a member, if you just now you are accepted as a member, then you let a snake with poison, let the snake bite you, you are totally free from any danger. Of course, So they do that. So they can show you such kind of practice. And did he do that? Yeah. He let a snake bite him? Yeah. So when he was 18? Yeah. When he joined? No. I mean, the thing what they can show to the people is like that. I mean, sometimes they can show you practically to do other things. So that's why he thinks that's why the young people, the skeptical people, are interesting and believing more. Yeah. But surely they could just show older people that as well. Yeah. Why are younger people? Because the older people are also, how to say that? To my opinion, they already know to these things. They have already passed their life, but the ones who are not becoming a member of it because they are not interested, they have already passed their life. I don't know. But maybe you can ask him. Yeah. Old people can see the proof. So,လူကြီးပိုင်းနေကြတာဥမာအသက်30ကျော်40ဝန်းကျင်ဆိုရင်လူကြီးပိုင်းနေကြတာဘာကြောင့်သူတို့ကြတော့စိတ်ဝင်စားကြတယ်ပေါ့နော်စိတ်ဝင်စားတာကြားလို့ရတာစိတ်ဝင်စားတာရောမဟုတ်ဘူးဗျဒီကျွန်တော်တို့မှာကမြန်မာနိုင်ငံမှာအဓိကလူကြီးပိုင်းတွေကစိတ်ဝင်စားတာမျိုးတော့မဟုတ်ဘူးဒါပေမဲ့လူကြီးပိုင်းကျတော့သူတို့ကနည်းနည်းတွေးခေါ်တတ်သွားတဲ့အရွယ်ကျတော့အတွေးတွေနည်းနည်းများသွားတယ်ပေါ့နော်အတွေးတွေနည်းနည်းများသွားလူငယ်တွေကျတော့လုံးမယ်ဆိုလုံးမယ်လူကြီးတွေကျတော့ငါဒီပညာယူပြီးတဲ့အခါကျတော့နောက်ကတားကြည့်မှုမရကြည့်မှုနဲ့စသည်အားဖြင့်ပေါ့ဘာလို့မှနောက်ပြီးတော့ငါဆရာလုံစားမှလည်းမဟုတ်ပါဘူးကွာပေါ့နော်အတော့ကြရက်တောင်းမိသွားပြန်ရင်လည်းပညာပြောက်အစရှိမှအတွေးတွေအများကြီးဝင်လာတဲ့အခါကျတော့လူကြီးပိုင်းဆိုင်နေကြတော့ဆုံးဖြတ်ချက်တက်လာလူငယ်တွေကျတော့ဟာကောင်းတယ်လုံးမယ်ဆိုလုံးမယ်ဒီလိုပေါ့နော်ဆုံးဖြတ်မှုလည်းရှိတယ်ဆုံးဖြတ်ချက်လည်းသူကချက်ချင်းဆိုချက်ချင်းပေါ့ယုံကြည်ပြီးလို့သူများနဲ့မတူဘူးလေ the older people are also interested in this expertise, but they still have their own, difficulties in their own life, and then they have more thoughts, not only in this expertise, but they still have their own thoughts. So they are interested in this, but they don't. But he thinks they don't join to the guy because maybe some of them don't want to. Okay, after I got this expertise, I'm not sure to work as a master. Such kind of things they have in their mind. Meaning they don't want to work full time as a master? Yeah. Okay, because they want to do the other jobs. Yeah. But the young people, they are very active and they don't care anything. Yeah. And then also the ones, they are the quick decision makers. Yeah. And is this a full-time job for him? Does he have? It is, okay. Yeah. And has he ever done anything else, like worked any jobs? So ဆရာအနေနဲ့ကြတော့ဒါကတော့အချိန်ပြည့်ဆရာတော့ဒီထဲမှာပဲဆရာလည်းဖြစ်နေပြီဆိုတော့ပြုတ်နေတာတခြားတော့ပါအလုပ်လုပ်ပြီးတော့တခြားကျွန်တော်ကစီးပွားရေးမှမရှိဘူးကျွန်တော်ဒီဂိုင်းလုပ်တစ်ခုတော့ပဲစောင်းချပြီးလုပ်နေပြီပေါ့အခုဆိုတော့အရင်တော့ပါလုပ်အရင်တော့ကျွန်တော်စာပြကျောင်းဆရာပေါ့နော်ကျူရှင်ဆရာ10တန်းနေကျူရှင်ပြတယ်အဲ့ရနေပြီးတော့မှဒီဂိုင်းကနာအဲ့ဒီကျူရှင်လုပ်ကိုစွန့်လုပ်ပြီးတော့ဒီဂိုင်းကနာတွေကိုတခါတည်းခြေစုံပြစ်ပြီးတော့ဒီဟာပဲလုပ်တော့တာကျွန်တော်မှကျန်တဲ့လုပ်လို့ရှိတယ် So he is
this is his only one full time. Yeah, but in the past he has also been private teacher, like we call like tuition teacher, tuition. Yeah. So for the high school students. And it's his full-time job, so he charges his clients, right? So la video ဆရာဒီမှာဟိုဘူဒီလာတောင်းတယ်လို့ပေါ့နော်လာပြရတယ်လို့ရောပတ်စံခါကြီးကိုတောင်းခံတာပေါ့ဘယ်လိုနှုံတာအဲ့လိုနှုံတာသက်မှတ်ပြီးတောင်းတာနှုတ်သတ်မှတ်ထားတာမျိုးတော့ရှိတယ်ဗျဟုတ်ရှိတယ်ဆိုတာဒီလိုဗျလူတွေကအလကားလုပ်ပင်အလကားပညာအဲ့တော့ကြောင့်မို့လို့ဟိုသူ့ရဲ့ထိုက်တဲ့အားလျော်သွားပေါ့နော်ဟိုတောင်းခံမှုတော့ရှိရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ရွှေရင်ကျော်ဆရာတွေလည်းဟိုပတ်စံရှိမှထမင်းစားလို့ရတယ်ဗျနော်ဒီတော့ကြောင့်မလို့ကျွန်တော်ဆိုလို့ရှိရင်အခုဆိုလို့ရှိရင်ကျန်တဲ့လုံးမရှိတော့ဒီဂိုင်းလုံးပဲလုံးတော့တာဖြစ်တဲ့ကြောင့်မလို့ဟိုလန်ခီတစ်ခုသွားမယ်ပေါ့ဗျာနော်ကျွန်တော်တက်စီစီငားမယ်ပေါ့ကျွန်တော်ရွှေရင်ကျော်ဆရာပါဆိုလို့လကားစီလို့မရကျွန်တော်ပတ်စံပေးရတယ်အဲ့တော့ကြောင့်မလို့ကျွန်တော်ဒီမှာစေးလာကုတီပဲဖြစ်စေပညာလာယူတီပဲဖြစ်စေထိုက်တဲ့အားလို့ဆိုတော့ကျွန်တော်တို့မှာတောင်းခံပိုင်ခွင့်ရှိတယ်ဟောအလုံးကျွန်တော်မဟုတ်ဘူးဂိုင်းရလဲအဲ့ဒါခွင့်ပြုပါတယ်ဂိုင်းရလဲခွင့်ပြုထားတယ်ကျွန်တော်တို့ဂိုင်းချုပ်ပေါ့နော်အဘဘိုးတော်ဟန်ပေါ့နော်ဂိုင်းချုပ်အဘဘိုးတော်ဟန်ကိုရအောင်ပညာတစ်ဆင့်ကို30တောင်းတယ်သူခစ်တော့သူပညာတစ်ဆင့်ကို30တောင်းတဲ့ခစ်တော့ကရွှေတစ်ချက်သားကို120ပဲတန်ပြီးတယ်အဲ့ဒီအချိန်မှာတော့သူပညာတစ်ဆင့်ကို30ယူတယ် so he charged to his client because what he feel is that if Ismati is giving free to everyone, the way how the people value on the Ismati will get it known. And for himself, he still have his own living, he still have his own family. Maybe he is getting on the road and letting stop a taxi, and he cannot let the driver pick to him to the place where he went by just mentioning he is the master of stranger. So that's why he need to charge he need to charge, but with a very fair price. Now the cool and then also the stranger guy also allow the master. Now the coolပယောဂဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဆေးရုံဆေးကမ်းမှာကြိုက်တဲ့လောက်သွားကူမပြောက်ဘူးဗျပယောဂမှန်တယ်ဆိုလို့ရှိရင်ပေါ့နော်ပယောဂဖြစ်တဲ့သူကြိုက်တဲ့ဆေးရုံနိုင်ငံသားတွေသွားကူမပြောက်ဘူးဟိုးမေကြီးသားတွေသွားကူစင်ကာပူတွေသွားကူမပြောက်နိုင်ဘူးအဲ့တော့ပယောဂဆရာနဲ့ဒီရွှေကျော်ဆရာနဲ့ကူမှသာလည်းပြောက်တယ်အဲ့တချို့တွေကြတော့ယောဂအမှန်နဲ့ဆေးရုံတွေဆေးကမ်းတွေလိုက်ပြီးကူတယ်သိန်းကို560ပုံနေပြီအဲ့လိုမျိုးပေါ့အဲ့တော့အဲ့လိုဆေးရုံဆေးကမ်းတွေကကူလို့မရတဲ့လူနာတွေကျွန်တော်တို့ကူပြီးနေတာရှိတယ်ဟို AIDS ပေါ့နော်အခုဖြစ်နေတဲ့ဟို AIDS ကိုကျွန်တော်စီမှာကျွန်တော်တပည့်တယောက်ရှိတယ်အခုပညာပါသူကသူ့ AIDS ကိုကျွန်တော်ပြောင်းအောင်ဟိုမူဆယ်မှာဆိုကျွန်တော်တပည့်တွေရှိတယ်နောက်တစ်ခုကျွန်တော်တို့ဒီပညာတွေက AIDS ကျတော့ဆေးရုံကတော့သူ့ AIDS ဟုတ်တယ်ဒါနဲ့ဆရာသူ့ကူပြီးပါတယ်ကျွန်တော်တို့ကိုကူပြီးပညာရေးပဲပေးပြီးသွားတယ်အခုအခုထက်စစ်ကြည့်နေတာသူကအခုလက်ရှိသူစစ်တယ်အခုလက်ရှိစစ်တဲ့အခါကျတော့တဖြည်းဖြည်းနဲ့သူ့ပိုးကဘယ်လိုသူပြောတာတော့ negative ဘက်ကိုပြန်ပါနေပြီအခုသူအလုပ်တွေပါပြန်လုံနိုင်နေပြီတဏ္ဍာမပြန်ဖြစ်လာပြီအလုပ်တွေပါပြန်လုံးနိုင်နေပြီအရှင်းပြောက်တဲ့အစီတော့မရောက်သေးဘူးကျွန်တော်ကုပေးနေတာ2လလောက်ပဲရှိတယ်အရှင်းပြောက်တဲ့အစီတော့မရောက်သေးဘူးကုတယ်ဆိုတဲ့နေရာမှာလဲကျွန်တော်တို့ကရေနဲ့ပဲကုတာရေနဲ့ကုတယ်စမနဲ့ကုတယ်ပေါ့နော်စမဆိုတာဟိုပါပေါ့ဒီလိုမျိုးဟာလေးတွေပေါ့ဒါအလွယ်ကူဆုံးပြတာပေါ့နော်ဒါမျိုးစမလေးနဲ့ကျွန်တော်တို့ကကုတယ်အခုတော့ကျွန်တော်ကုတာ2လနောက်အတော်အတွင်းမှာသူတော်တော်လေးထူထောင်ပြန်ဖြစ်လာပြီတော်တော်လေးသူအလုပ်တွေပါပြန်လုံးနိုင်လာပြီအဲ့တော့ကြောင့်မလို့ကျွန်တော်တို့ကဟိုစိတ်ဝင်စေကလက်လွတ်လိုက်တဲ့လူနာတို့ကျွန်တော်တို့ကယောဂမှန်ပြောင်းကူပေးနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့မှာဒီယောဂတစ်ခုကုပြီဆိုလို့ရှိရင်စိတ်ဝင်မဲ့တော့စေကမဲ့တော့ထိုက်တဲ့အားလျော်ဆိုတော့ပေးရတယ်အဲ့ကြောင့်မလို့ကျွန်တော်တို့ကလည်းဒါယောဂကူတဲ့ဆရာဝန်တွေပဲပြောမယ်ဆိုလို့ရှိရင်ယောဂကူတဲ့ဆရာဝန်တွေပဲအဲ့တော့ကျွန်တော်တို့စီးဖို့ကကျွန်တော်တန်တရားနဲ့ချီပြီးတစ္ဆာဆိုတာတော့နော်ဒီပညာပြန်ကျွန်တော်တို့အဝီးကြပါနေတာလို့ကျွန်တော်တို့ဒီလိုတစ္ဆာဆိုတာတော့အော်လန်မိတ်ဆာလက်ချက်နဲ့သွားလျာမှာဘေးတင်ပြီးတော့သေပါသေးတာလို့ဒီတစ္ဆာကိုကျွန်တော်တို့ဆိုထားတော့အဲ့တော့ကြောင့်မလို့ယောဂမှန်ကြောက်ကမယ်ဒါပေမဲ့ထိုက်တဲ့အားလျော်ဆိုတော့ကျွန်တော်တို့ကတောင်းပါတယ် So the illness most of the illness reach to him some of them being attacked by the dark magic, dark power. So most of them cannot treat it in the former hospital. So for example, what kind of illnesses are we talking about? So okay, for example, like you may
the hospital may tell you that you are suffering from AIDS, but when the client HIV, yeah, when the client reached to him, he found out no, that is not real HIV. He is being attacked by dark magic by someone. So he killed him in only by taking 2 months. So after it, when he go back to the hospital there and take his test, there is no AIDS. So that kind of thing. So that's why they also need to charge to the people. Yeah, because some of the people, even try to get treatments for like cancer patient. They're taking treatments in other countries by costing like 40 lakhs, 50 lakhs. But at the end, they reached to him, and he found out this is not a normal case. This is being attacked by someone. So then he killed. So that's the process. So we need to go. Yeah. You want to try testing? Do you have time? We should go. Yeah. I have to remain sick with whatever. Yeah. Yeah. Well, thank you so much, Daisy. It's very interesting. ကျေးဇူးများကြီးတင်ပါတယ်ဆရာဟုတ်ကဲ့ဆရာပထမတော့ပါကြဘယ်လိုပါလဲဆရာပထမကိုင်းလို့ သူတို့ကအင်းသုံးတဲ့ကိုင်းကြ ဟုတ်အေး သူတို့ကအင်းသုံးတဲ့ကိုင်းကျွန်တော်တို့ကျတော့စမသုံးတဲ့ကိုင်းကျွန်တော်တို့ကဝိဇ္ဇာပညာ ဆရာမအေးမရှိဘူး အင်းမရှိဘူးကျွန်တော်တို့ကစမပဲ အဲ့ဟိုဟာလေးရတယ်စမ ဒါစမလို့စမ အင်းခေါ်တာပေါ့ အင်းမဟုတ်စမ Can I take a picture of him? ဓာတ်ပုံလေးတစ်ပုံလိုက်ရိုက်လို့ရ အော်ရပါတယ်လေ ကျွန်တော်မှတ်ထားပါမယ်ဆရာဟောလေကျွန်တော်လည်းအဲ့ဟိုဖြစ်တော့လေလာခဲ့ပါဟုတ်ကဲ့ ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ ကျွန်တော်တစ်ခုလေးပြဒီဇိုင်းကျွန်တော်အမေပေးထားအဲ့ဒါပါခေါ်အဲ့ဒါ ဒါလာကြီးတန်ညာစမပဲ အဲ့လေရွှေကျော်ပဲနော် ဒါရွှေကျော် ရွှေကျော်ဟာ ဒါလာကြီးတန် ပါကောင်းတယ် သူကတန်ပြန်ပညာဗျကိုကိုစောစောပြောသလိုပေါ့နော်သူများကိုမကောင်းကြရင်သူကသူပြန်ကြည့်ဒါတန်ကောင်းပါဒါဟိုမြင့်မြတ်တဲ့နေရာမှာထားပါ ကျေးဇူးပါဆရာ ဟုတ်ကဲ့အမတ်တရဓာတ်ပုံလေးတစ်ပုံတော့ရိုက် ကြိုက်လေ ရိုက်ပါဟိုကဖုန်းတစ်လုံးနဲ့ ဒီမှာဆို take your photo with you ဟုတ်စပါဆရာ Facebook account ကြတော့ဆရာ ဆရာမင်းကျော်သိမ့်မယ် ဒါဆိုဆရာကိုထူရာဟိုတော့သူတို့ထဲမှာရှိတယ် သူတို့ထဲမှာရှိတယ်ဆရာမင်းကျော်သိမ့် မြန်မာလိုပဲရေးရ မြန်မာလိုပဲရေးရတာ ရက်လိုက်လို့ ကပ်ချ Shocking. You can also find him on Facebook. Okay. You can tag him. အဲ့ရလိုက် အဲ့ဒါရိုက် 1, 2, look at me. 1, 2, 3. 1, 2, 3. Maybe you can also take the shrimp. Oh yeah, no, I did it. โอเคတော့ရိုက်ရအောင် ဆရာမလည်းတော့ဘူးလားဆရာကျွန်တော်ရိုက် ကျွန်တော်ဆရာပါ အော်တော့ရလို့ရိုက် Okay. Thank you Yeah. အဲ့ဆရာခွင့်ပြုပါဦး ဟုတ်ကဲ့ပါဟုတ်ကဲ့ပါ ဟိုပါလေဟိုလိုရတာပဲရှိရှိသူများလိုအပ်လို့ ဆေးလေးပောက်ပါတယ်အဲ့ဒါလေး So these are the better ဓမ္မပြမယ်ဓမ္မ ကျမတော့အန်တီကြတော့ဂိုင်းဘယ်လိုလုပ်လဲ ကျောင်းက30 30 ဓမ္မ she is level 3အဒီကြောလေးမှလည်းအများကြီးရှိသေးတယ် အန်ဒီကင်းတာပေါ့နော်သူများကကိုယ်ယူစားမှဆိုတော့ယူစားနိုင်ပေါ့ ဆရာရွှေရင်ကျော်ကြတော့ဆိုတော့ခါကြမှာဒီမှာဆိုလို့ရှိရင်ကျောင်းဒီမှာနိုင်ငံမှာဆိုရင်ဟိုရှိန်ကျော်မှာဆိုလို့ရှိရင်ဥမာဆရာအခုဟိုလိုဆရာကြီးတွေလိုပဲအချုပ်ပေါ့နော်အချုပ် ဟုတ်တယ်ဂိုင်း ဆ ချုပ် ရာကြီးကဘယ်သူလို့ပြောမလဲအခုလက်ရှိ အခုလက်ရှိဂိုင်းချုပ်ကရွှင်ကျော်စပြီးတော့ဖြစ်ပြီဆိုကြတဲ့ဂိုင်းချုပ်ကဥပုဟံဓနုပြုမျိုးကဥပုဟံအခုတော့မရှိတော့ဘူး အခုလက်ရှိကြတော့ဘယ်သူကိုဆရာတို့ လက် အ စ ဓိ င် က ကလက်စင်က လက်စင်ကန်လှုပ်လာခဲ့တာပေါ့ကျွန်တော်တို့မှဆိုအ အ ကြီး မြင့် ဆုံး ဆုံးဆရာကြီးရဲ့အဲ့လိုရှိလားဘယ်လိုပြောမလဲ မရှိဘူးဗျ သူအဲ့တော့သူ level 9 သူကလည်းသူပေါ့ကျွန်တော်တို့အဖွဲ့မှာဆိုလို့ရှိရင်အကြီးဆုံးဆရာတွန်လေးကကျွန်တော်တို့ဆရာဦးတင်လာတယ်
အဲ့ဒါမျိုးပေါ့နော် ကိုပညာပေးတဲ့ဆရာလက်ဦးဆရာပေါ့ ဥတင်လာလို့ပဲတခြားဆရာကြီးလည်းရှိတယ် ရှိတယ်အများကြီးဦးတင်လာနဲ့ဆရာဦးတင်လာနဲ့ပညာကြီးကိုကြီးအများ ဥ ကြီး တင်လာတဲ့ကြီးရဲ့ဆရာရှိတယ် ဦးတင်လာနဲ့ကြီးတဲ့ဆရာကတော့မရှိတော့ဆုံးသွား ပြီးတော့ဆုံးသွား သူဆရာမရှိ သူ တော့ တဲ့ level တွေတော့ရှိကောင်းရှိတယ်နိုင်ငံလုံးမှာ နိုင်ငံလုံးမှာရှိ ကျေးဇူးပါဆရာ ဟုတ်ကဲ့ပါဟုတ် ဟိုလေးသူများလိုရတာပဲရှိရှိကိုယ်ကိုယ်လိုရလိုရရှိလာရမယ်ပြောလဲနေကြတယ် ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါဟုတ်ကဲ့ပါလိုက်မပိတ်ဘူးလား 我没背的。